ဒီနေ့ကျွန်တော်တို့ရဲ့စတိုင်ရှိပါစတာဖြစ်မယ်ဆိုတဲ့စီစဉ်ကိုပြသပြီးတော့မှာပါ အချို့ကျလာပါတယ်ကိုကျွန်တော်တို့ရဲ့စတိုင်ရှိမှာစတာဖြစ်မယ်ဆိုတဲ့စီစဉ်ကိုပြသပြီးတော့မှာပါကျွန်တော်ကတော့စီစဉ်တက်ဆက်သူကိုဖြစ်ပါကျွန်တော်တို့စတိုင်ရှိမှာစတာဖြစ်မယ်ဆိုတဲ့စီစဉ်မှာတက်ဆက်တရာစုမှာတိုးတက်လာတဲ့လူနေမှုခံမှာမျိုးသားတွေကလည်းဖက်ရှင်ပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိစိတ်ဝင်စားမှုရှိတယ်ဘယ်လောက်ထိအရေးပါတယ်ဒီနေ့ခေတ်မှာဘယ်လိုဒီ
再来哦，阿贝姆上台你家的出来，阿龙杰斯出来你是吧？哎，卢俊龙，把他马上叫家的吧，来呀。OK 吧，我们说一，今朝瑞 star 西马 star 片没说的事情，啥的你再别聊嘛吧。好吧，喂，酷 solution 哦，今朝瑞你妈那个嘛，多得了嘞，包一个，天黑别打嘞，江心山楂，莫得嘛，把他马上，肩膀滚下来出来，第三呢，大文西都瞄了嘞，杰斯出来的西马嘞，卢俊龙表家的嘛嘞，你嘞，他比较土家木西的嘞。好吧嘞，阿哥罗的 star 西马 star 片没说的事情嘛。每个人的预备变项目的设定给的，送对来变呢，送对来变给的。弟弟看嘛咯，处处在家里 ，OK， 要家里的预备先变嘛变 ，OK 吧 ？OK， 那首先各位在西马这边买出来是什么？八位先变没？应该巧五身边才都配够吧嘞 ？One two three four five six， 什么代表吧？啊，够了咯 ，Kibo， 应该蓝色的吧？八位先变呢？你个朱金石哦，朱瑞那边的电视什么八万新买给阿的八年，然后比如朱瑞为啥是木八年嘛？阿酷，不如变成哪个的出来八年的，古路电视明白了哦，喏。好比，阿罗，第八个，你俩啥比罗？你俩那边的电视什么八万新变阿的谁古里的？阿那里的，喏，你俩的为啥哪的在厂里不？阿里表皮王。阿龙妹，明个老话怎么样？今朝那边阿罗提毛子皮包的，今朝当那个苗那个的来要新变阿吧？ကျွန်တော်ဒီဝေစာကိုအချိန်အများကြီးတော့မယူပါဘူးအိမ်ကနေပြီးတော့ယောက်ျားလေးဆိုတော့တည်တဲ့အတိုင်းပဲပုံမှန်ပြင်ဆင်ပြီးတော့ထွက်လာတာပါပြီးတော့ဒီဝေစာဆိုပြီးအခုလူငယ်တွေခေစားနေတဲ့ပြောမယ်ဆိုကိုရီးယားစတိုင်ပေါ့နော်ကိုရီးယားပေါ့ပါပါလေးပဲကျွန်တော်ဝေ့လာတာပါဟုတ်ကဲ့โอเคဟုတ်ပြီဒီဘက်ကညီလေးနာမည်လေးနဲ့ဒီပြိုင်ပွဲဝင်ရတဲ့အကြောင်းလေးပြောပြပါဦးကျွန်တော်နာမည်ကတော့ထမြက်လို့ခေါ်ပါတယ်ကျွန်တော်ကကျောက်တနားမြို့နေရလာရောက်ရှင်မြန်ကြီးဖြစ်ပါတယ်ကျွန်တော်ဒီနေ့ဝတ်လာတဲ့ဒီဇိုင်းကကျတော့ဒီအပြင်းအယားစီဥဒုရတယ်ပူတယ်အဲ့ဒါကြောင့်ကျွန်တော်ခြေသားအညီလေးနဲ့ဒီ freestyle လေးပုံစံလေးမျိုးဝတ်လာပါတယ်ကဲဟုတ်ပြီဒီဘက်ကညီလေးကလည်းမိတ်ဆက်ပေးပါဦးနာမည်နဲ့ဒီပြိုင်ပွဲပေါ်အမြင်လေးပေါ့မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲနောင်ဖြစ်ပါတယ်ဗဟန်းမြို့နေရာနေလာအောင်ရှင်းပြခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ဒီနေ့အတွက်ကတော့တိတ်အချိန်မြူခဲ့ရပါဘူး10မိနစ်လောက်ပါပဲဟိုပုံမှန်ဝင်နေကြပေါ်မှာဝစ်စကုတ်လေးထပ်ဝစ်လာအတွက်ဘာမှတိတ်ပြီးထူးထူးခြားခြားမရှိပါဘူးခင်ဗျာကောင်းပါပြီဒီဘက်ကညီလေးနာမည်လေးမိတ်ဆက်ပေးပါဦးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဖြိုးတယ်လို့ခေါ်ပါတယ်ကျွန်တော်ဒီပြိုင်ပွဲကိုမင်္ဂလာတောင်ကျွန်းမြို့နယ်နဲ့လာရောက်ရှင်ပြိုင်ခြင်းဖြစ်ပါတယ်ကဲအခုကျွန်တော်ဝစ်ဆင်လာတဲ့ဝစ်ဆောင်လေးရပါတော့ဒီရုံတက်ရုံစင်ဖက်ရှင်လေးကို fancy ကြကြလေးဝတ်ထားဖြစ်ပါတယ်ဟုတ်ပါဘူးဖနက်ဆိုလည်းဒါအမြင့်ပေါ့နော်အခုခေတ်စားနေစတိုင်အကိုဝတ်ထားဆိုမျိုးပေါ့ကျေးဇူးများကြီးပဲတက်ပါလေကဲဒီဘက်ကညီလေးကလည်းမိတ်ဆက်ပေးပါဦးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကမြင့်မုံဖြစ်ပါတယ်ကျွန်တော်ရန်ကုန်တိုင်းကမာမွန်နေဝင်ရောက်ရှိပြန်တာပါကျွန်တော်ဝတ်လာတဲ့ဒီဇိုင်းကတော့ခုခေတ်မင်္ဂလေးရန်စိတ်ဝင်စားတဲ့ဒီဇိုင်းပဲဟုတ်ခုခေတ်မင်္ဂလေးရန်စိတ်ဝင်စားတဲ့ဒီဇိုင်းဟုတ်ပါပြီကဲဒီဘက်ကညီလေးညီလေးအားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်နာမည်ကတော့ဟန်ထောင်းအောင်လို့ခေါ်ပါတယ်ဟုတ်ကဲ့ဒီဂျန်ရှင်းမော်တင်ဒီရှိရလမ်းတော်မျိုးနယ်ကလာရောက်ရှင်းပြဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီပြိုင်ပွဲကိုလာရောက်ရှင်းပြဖို့ဒီအဝစ်စားရဲ့သဘင်ရဲ့အားလုံးပေါင်း9ဝက်လောက်တော့အချိန်ယူရပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့စင်မြင့်ထက်မှာကျွန်တော်တို့ဒီနေ့စီစဉ်တဲ့ဝင်ရောက်ရှင်းပြမယ်ငင်ငယ်6ဦးကတော့အသင့်အနေထားမှာရှင်နေပါပြီ။ဟုတ်ကဲ့ပါ။အဲ့တော့အကိုအခုဆိုရင်တို့ရဲ့ဒီနေ့ပြိုင်ပွဲဝင်ရတဲ့ခံစားချက်တွေဝတ်စုံတွေအကြောင်းလည်းပေးပြီးပြီဆိုတော့တို့ဓာတ်ပုံရိုက်ခိုင်းပါပေါ့။ဓာတ်ပုံပြခင်းညီလေးကိုတခုပြောချင်တယ်။အကိုတို့ရဲ့ဒီနေ့စီစဉ်ကိုအခုလိုထူးထူးခြားခြားနဲ့အောင်မြင်မှုရရှိအောင်အဓိကကိုကြီးပံ့ပိုးပေးတဲ့ main sponsor နဲ့တစ်ချက်လောက်မိတ်ဆက်ပေးပါ။ဟုတ်ကဲ့ပါ။ဒီနေ့ကျွန်တော်တို့ရဲ့ style ရှိမှ star ဖြစ်မဲ့အစီအစဉ်ကိုအဓိကကိုကြီးပံ့ပိုးပေးတာတော့Johnson & Johnson ကထုတ်လုပ်တဲ့ Listerine Green တန့်စင်ဆေးအရာပဲဖြစ်ပါတယ်။ Listerine ဟာ American သွားဘက်ဆိုင်ရာအဖွဲ့အစည်းကြီးဖြစ်တဲ့ ADA အသိမှတ်ပြုလက်မှတ်ရထားတဲ့တစ်ခုတည်းသော
ဂရင်းတန့်စင်စေးရေပဲဖြစ်ပါတယ်။ကဘာပေါ်မှာလေးလာစူးစမ်းမှုတွေအများကြီးပြုလုပ်ထားပြီးတော့နှစ်ပေါင်း100ကျော်ဘေးအန္တရာယ်ကင်းရှင်းစွာဖြင့်ယုံကြည်စိတ်ချစွာအသုံးပြုနိုင်ကြောင်းအထောက်အထားများရရှိထားတဲ့ဂရင်းတန့်စင်စေးရာလည်း listing မှာဖြစ်ပါတယ်။ပူရှိန်ရှိန်ခန်းစားမှုနဲ့ကောင်းမွန်တဲ့သွားနဲ့ဂရင်းပိုင်ဆိုင်ဖို့အတွက် Listerine Green တန့်စင်ဆေးရည်ကို20မီလီလီတာယူပြီးတော့စက္ကန့်30ကြာဗဇက်ထဲမှာထားပြီးပလုတ်ကျင်းပေးရပါမယ်။ Listerine ကိုနေ့စဉ်ပုံမှန်12နာရီခြားမနေ့တစ်ချိန်ညတစ်ချိန်အသုံးပြုပေးပါကသွားနဲ့ဂရင်းပြဿနာများဖြစ်ပေါ်စေသည့်အဓိကအကြောင်းများဖြစ်သည့်တချီးဖြစ်ပေါ်ခြင်းတဖုံးရောင်ခြင်းတို့ကိုထိရောက်စွာကာကွယ်ပေးနိုင်ပါ रे ခင်ဗျာ။သုံးဆွဲသူများရဲ့များပြားလာတဲ့လိုအပ်ချက်တွေကိုအတက်နိုင်ဆုံးဖြည့်ဆည်းပေးဖို့ထုတ်လုပ်ထားတဲ့ Listery အမျိုးအစားတွေကတော့စိတ်ကျေနပ်လန်းဆန်းစွာဖြင့် Green ကိုတန့်ရှင်းစင်ကြယ်စေသည့် Cool Mint ပူရှိန်အေးမြမှုမပြင်းပြဘဲနဲ့ခံစားမှုပျော့ပျော့ကြိုက်သူများအတွက်လန်းဆန်းစွာဖြင့် Green ကိုတန့်ရှင်းစင်ကြယ်စေသည့် Citrus တာလွန်ကောင်းမွန်တဲ့ Bacteria ပိုးမွှားများကိုတည်ကြည်ပျက်စီးနိုင်စွမ်းရှိသည့် Original သွားနဲ့ Green မှာရှိတဲ့ Bacteria ပိုးမွှားတွေကိုတည်ကြည်ပျက်စီးနိုင်ပြီးတော့သွားကြိုးများဖြစ်ပေါ်မှုကိုတားဆီးပေးတာတန်ရှင်းတောက်ပြောင်သောသွားမြောက်ပိုင်ဆိုင်စီမှာတော့ Tata Protection သွားပိုးစားခြင်းကိုထိရောက်စွာကာကွယ်ပေးထားခြင်းကြောင့်ခိုင်ခံ့လှပတဲ့သွားမြောက်ကိုပိုင်ဆိုင်စီမှာတော့ TN Gun သွားဝါခြင်းသွားနီကျင်ခြင်းတို့ကိုကာကွယ်ပေးပြီးတော့တဘာဝအတိုင်းသွားမြောက်ကိုဖြူဖွေးတောက်ပြောင်စေတာတော့ Bright and Clean ကျေးဇူး6မျိုးပါဝင်သော 6-in-1 Total Care တို့ပဲဖြစ်ပါတယ်။ယုံကြည်မှုရှိရှိနဲ့အောင်မြင်တဲ့လူမှုဆက်ဆံရေးရရှိနိုင်ဖို့ Listerine ကိုနေ့စဉ်သုံးကြပါစို့လို့ပြောချင်ပါတယ်ခင်ဗျာ။ဟုတ်ပါပြီ။ဒါဆိုလို့ရှိရင်အကိုရဲ့ဒီနေ့စီစဉ်မှာပါဝင်ရှင်ပြိုင်မဲ့ညီငယ်တွေရဲ့သူတို့အခုဝစ်ဆင်လာတဲ့ဒီဇိုင်းနဲ့ပတ်သက်ပြီးတော့ပရိသတ်ကိုသူတို့ဘယ်လိုလွတ်လပ်ပေါ်ပေါ်တဲ့စတိုင်တွေဒီနေ့ခေတ်လူငယ်တွေဘယ်လိုမျိုးဒီဇိုင်းတွေဝစ်ဆင်လာတယ်လဲဆိုတာကိုဒိုင်များလည်းအကဲဖြတ်လို့ရမယ်ကတ်စတမာများအားလုံးလည်းအကဲဖြတ်လို့ရမယ်ဆိုတော့သူတို့တင်ဆက်မှုလေးကိုစတင်လိုက်ရအောင်ဟုတ်ပြီအဲကြောင့်လို့ performance တွေကိုလုပ်ခိုင်းလိုက်မယ်နော်ကိုနော် okay အဲ့တော့ခါနံပါတ်1ကစပြီးတော့ performance တွေလှုပ်ပေးပါအောင်ညဆက်ပြလို့ပေးပါပရိသတ်များခင်ဗျာဒါတော့ကျွန်တော်တို့ဒီနေ့စီစဉ်ပါပါဝင်ရှင်ပြိုင်တဲ့ညီငယ်များရဲ့ပထမဆုံးသူတို့ဝစ်ဆင်လာတဲ့တင်ဆက်မှုဖြစ်ပါတယ်အခုပါဝင်ရှင်ပြိုင်တဲ့ညီငယ်များအားလုံးအကိုရရဲ့ဒီစင်မြင့်ထက်ကနေပြီးတော့ရှောက်လန်းမှုလည်းစတင်ပြီးသွားပြီအကိုရရဲ့ဒီစင်မြင့်ပေးမှာအကိုရောဒီကိုရရဲ့ဒီနေ့စီစဉ်ကိုဒိုင်းဖြစ်လဲတာဝန်ဆောင်ရွက်ပေးတယ်ဒါအပြင်ဓာတ်ပုံပညာရှင်ဖြစ်လဲတာဝန်ယူဆောင်ရွက်ပေးတယ်ကိုမင်းချမ်းမွန်စီမှာညီလေးတို့အနေနဲ့ညီလေးတို့ရဲ့အခုဝစ်ဆင်လာတဲ့ fashion design လေးနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ပေးပါ okay What do I do? Stop, go, fail, succeed, live, or die. Just gotta believe. Believe is worth saving.